ရှင်ဒီကနေ့အတွက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုရှုစားရတော့မှာပါကျွန်မကတော့ဂျာမုံပါပထမဆုံးအကြောင်းအရာအနေနဲ့ဆစ်ဒနီမှာနှစ်ပေါင်း30လောက်အတွင်းမိုးအသည်းထန်ဆုံးရွာသွန်းတဲ့အကြောင်းကိုတင်ဆက်ပေးမှာပါဩစတြေးလျနိုင်ငံရဲ့အကြီးဆုံးမြို့ဖြစ်တဲ့ဆစ်ဒနီမှာနှစ်ပေါင်း30အတွင်းမိုးအသည်းထန်ဆုံးရွာသွန်းမှုတွေနဲ့ကြုံတွေ့နေရပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်း New South Wales ပြည်နယ်မှာမိုးသည်းသည်းထန်ထန်ဆက်လိုက်ရွာသွန်းခဲ့ပြီးတော့ရေကြီးရေလျှံမှုတွေလမ်းပန်းဆက်သွယ်ရေးအခက်အခဲတွေနဲ့လည်းရင်ဆိုင်နေရပါတယ်လွန်ခဲ့တဲ့၄ရက်အတွင်းမှာမိုးရေချိန်397.6မီလီမီတာအထိများပြားခဲ့ပြီးတော့အကျိုးဆက်အနေနဲ့အသံအရေပါထိပါချင်းချောက်လာနိုင်တဲ့ရေလွှမ်းမိုးမှုတွေကြုံလာနိုင်တဲ့အကြောင်းကိုမိုးလေဝသပညာရှင်တွေကသတိပေးထားပါတယ်။ရေကြီးမှုတွေကြောင့်ဆင်နီနဲ့အနီးသဝိုင်းမှာအင်ချီ3000လောက်လျှက်စစ်တအားပြတ်တောက်တာတွေလည်းကြုံခဲ့ရပါတယ်။အစိုးရအကောင့်အနေနဲ့မိုးသည်းသည်းထန်ထန်ရွာခဲ့တဲ့အတွက် New South Wales မှာပြက်နက်လောင်ကျွမ်းနေတဲ့တော်မီတွေတော်တော်များများနှိမ့်ကုန်ပါပြီ။အထူးသဖြင့် Caravan တော်မီငိမ့်သွားတဲ့အတွက်မိသက်တပ်ဖွဲ့တွေပျော်ရွှင်နေကြပါတယ်။အဲ့ဒီတော်မီဟာ Showell Heaven မြို့နားမှာ84ရက်ကြာကူးစက်လောင်ကျွမ်းခဲ့ပြီးအင်ချေ312လုံးပြားကျပျက်စီးခဲ့ပါတယ်။ Gosper တောင်တဝိုက်မှာအရှိန်ပြင်းပြင်းလောင်ကျွမ်းနေတဲ့တော်မီတွေလည်းမိုးပြန်ရွာလို့ငိမ့်ကုန်ပါပြီ။ Sydney ကိုအဓိကရေအရင်းမြစ်ထောက်ပံ့ပေးနေတဲ့ Warragamba ဆယ်ကြီးမှာတော့ရေဝင်ဆက်တဲ့ပမာဏ80ရာခိုင်နှုန်းလောက်ထိပြည့်နေပြီလို့ဆိုရတယ်။ New South Wales ပြည်နယ်ကဒေသတော်တော်များများဟာ3နှစ်လောက်မိုးခေါင်နေရာကနေအခုလိုမိုးသက်သက်မမဲတကြော့ပြန်ရွာသွန်းမှုတွေနဲ့ကြုံတွေ့လာရတာပဲဖြစ်ပါတယ်နောက်ထပ်အကြောင်းအရာကကာဇက်စတန်မှာလူမျိုးရေးပရိပခတွေကြောင့်ဒေသခံတွေနေဆက်ဖြတ်ကျော်ထွက်ပြေးနေရတဲ့အကြောင်းပါကာဇက်စတန်နိုင်ငံမှာလူမျိုးရေးပရိပခတွေဖြစ်ပွားရာကနေဒေသခံတွေကနေဆက်ဖြတ်ကျော်ပြီးတော့တင်းရှောင်ထွက်ပြေးနေရပါတယ်ပြီးခဲ့တဲ့သတင်းပတ်ကုံကဂျမ်ဘယ်ဒေတာမှာလူမျိုးရေးပရိပခတွေစတင်လာပြီးတော့အ ਨੇ စုံလူ10ဦးလောက်သေဆုံးခဲ့တယ်လို့လူ40လောက်ကဆင်းရုံရောက်ခဲ့ပါတယ်။ကာဇက်မျိုးနွယ်တွေနဲ့တရုတ်အနွယ်မွတ်စလင်တွေဖြစ်တဲ့ဒွန်ဂန်စ်မျိုးနွယ်တွေကြားရံမီးပွာလာရတဲ့အကြောင်းရင်းကိုတော့တိတိကျကျမသိရသေးပါဘူး။ဒါပေမဲ့မျိုးနွယ်စုနှစ်ခုကြားရံပြူတိုက်ခိုက်မှုတွေကြောင့်ရာနဲ့ချီတဲ့ဒေတာခံတွေဟာအိနီချင်းကာဂျစ်တန်ပိုင်နက်ဘက်ကိုထွက်ပြေးခိုလုံနေကြတယ်လို့ဆိုရတယ်ဖေဖော်ဝါရီ၈ရက်နဲ့၉ရက်တွေမှာနေဆက်ကိုဖြတ်ကျော်ထွက်ပြေးလာသူအများစုဟာအမျိုးသမီးတွေကလေးတွေနဲ့တက်ကြီးရွယ်အိုတွေဖြစ်တယ်လို့မျက်မြင်တွေကပြောကြားခဲ့ပါတယ်လူမှုကွန်ရက်မီဒီယာတွေပေါ်ရောက်ရှိလာတဲ့ဓာတ်ပုံတွေဗီဒီယိုတွေမှာတော့ဂျမ်ဘယ်မှာအဆောက်အအုံတွေကားတွေမီတင်ရှုခံထားရတာကိုတွေ့ရပါတယ်ကာဇက်စတန်သမ္မတကင်ဆမ်ဂျိုမတ်တိုကာယက်ကတော့ဒီပရိပခတွေကိုအဆုံးသတ်နိုင်ခဲ့ပြီလို့ဖေဖော်ဝါရီ၈ရက်မှာထုတ်ပြန်ခဲ့တာပါပြည်ထနာရီအစပြုရာမာဆန်ချီကျေးရွာမှာတော့လုံခြုံရေးတပ်ဖွဲ့တွေဖြန့်ကျက်တက်ဆွဲထားဆဲပါပြည်ထရေးဒုတိယဝန်ကြီးကတော့ပြိပခအသေးအဖွဲ့လောက်ကိုဗီဒီယိုတွေရိုက်ပြီးအွန်လိုင်းပေါ်မှာမှတ်ချက်မျိုးစုံနဲ့အခြေချက်ဖြန့်ဝေကြရာကအခြေအနေတွေစိုးရွားကုန်တာလို့ပြောပါတယ်ပုံမှန်ဆိုရင်တော့ consistent ဟာတိုင်းရင်းသားမျိုးနွယ်စု100ကျော်လောက်တင်းတင်းမြတ်မြတ်နဲ့အေးအေးချမ်းချမ်းအတူရှင်တွဲနေထိုင်ကြတဲ့နိုင်ငံတစ်ခုဖြစ်တယ်လို့လည်းအစိုးရကကြေညာခဲ့ပါတယ်ဟောင်ကောင်မှာယောဂအခြေချုပ်သတ်မှတ်ထားရာ cruise သင်္ဘောပေါ်ကလူ3600လောက်ကိုထွက်ခွာခွင့်ပြုတဲ့အကြောင်းကိုဆက်ပြီးတော့တင်ဆက်ပေးကြပါမယ်။ယောဂအခြေချုပ်စုံနေရအဖြစ်သတ်မှတ်ထားတဲ့အပျော်စီး cruise သင်္ဘောတစ်စီးပေါ်ကထောင်နဲ့ချီများပြတဲ့ခရီးသည်တွေအမှုထမ်းတွေကိုဟောင်ကောင်စစ်ကမ်းအာဏာပိုင်တွေကသင်္ဘောပေါ်ကနေဆင်ခွင့်ပြုလိုက်ပါတယ်။ World Dream Cruise သင်္ဘောပေါ်မှာစီးနေလိုက်ပါဘူးတဲ့ခရီးသည်ဟောင်တချို့မှာကိုရိုနာဗိုင်းရပ်စ်ကိုဆက်ခံရတယ်လို့စစ်ဆေးတွေ့ရှိတဲ့နောက်အဲ့ဒီသင်္ဘောကိုယောဂချေချုပ်စုံနေရအဖြစ်အရေးပေါ်တတ်မှတ်ပြီးတော့ခရီးသည်နဲ့အမှုထမ်းအားလုံးကိုစောင့်ကြည့်ခဲ့တာပါ၄ရက်ကြာကာလအတွင်းမှာလိုအပ်တဲ့ဆေးစစ်မှုတွေပြုလုပ်ခဲ့တဲ့နောက်ဗိုင်းရပ်စ်ကူးစက်မှုအန္တရာယ်မရှိတဲ့အကြောင်းအတည်ပြုနိုင်ခဲ့တဲ့အတွက်လူပေါင်း3600လောက်ကိုဖေဖော်ဝါရီ9ရက်မှာသင်္ဘောပေါ်ကဆင်ခွင့်ပြုလိုက်တာဖြစ်ပါတယ်ကုန်းပြေပေါ်ပြန်ရောက်လာတဲ့အခါမှာလည်းတိချပိုးသက်စုံတွေမှာခွဲခြားထားရှိပြီးတော့စောင့်ကြည့်နေစရာမလိုဘူးလို့လည်းပြောပါတယ်စိတ်ကံကျန်းမာရေးဌာနအကြီးအကဲလန်ယူဟောင်ကအမှုထမ်း1800လောက်ကိုဗိုင်းရပ်စ်ကူးစက်မှုရှိမရှိစစ်ဆေးခဲ့ပြီးယောဂပိုးမွားကင်းစင်တဲ့အကြောင်းသင်းမော့ပေါ်မှာရှိနေသူအားလုံးလည်းကျန်းမာရေးကောင်းမွန်နေတဲ့အတွက်ယောဂချေချုပ်ကာလစတ်သမှတ်ပြီး၄ရက်အကြာမှာသင်းမော့ပေါ်ကဆင်းခွင့်ပေးခဲ့တာဖြစ်တဲ့အကြောင်းကိုပြောကြားသွားပါတယ်ဂျပန်နိုင်ငံမှာတော့တခြား cruise သင်္ဘောတစ်စီးဖြစ်တဲ့ Diamond Princess ပေါ်မှာ virus ကူးစက်မှုတွေစစ်ဆေးတွေ့ရှိခဲ့တဲ့အတွက်ယောဂချေချုံနေရာအဖြစ်သတ်မှတ်ထားပြီးတော့ virus ကူးစက်ခံထားရတဲ့သူတွေကိုဆေးရုံတင်ပြီးတော့လည်းကုသပေးနေပါတယ်တရုတ်နိုင်ငံအလဲပိုင်း Wuhan မြို့ကနေစတင်ပြီးတော့ပြန့်နှံ့လာတဲ့ corona virus ဟာလူပေါင်း4000ကျော်ကိုကူးစက်ခဲ့ပြီးတော့သေဆုံးတဲ့သူကလည်း910အထိရှိလာခဲ့ပြီဖြစ်ပါတယ်
ဆက်ပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းကလိုအပ်လာရင်ဆီးရီးယားနယ်စပ်မှာစစ်ဖြစ်ဖို့အသင့်ရှိနေတဲ့အကြောင်းတူရကီတတိပေးတဲ့သတင်းမှာလိုအပ်လာရင်ဆီးရီးယားစစ်တပ်နဲ့နယ်စပ်မှာစစ်ဖြစ်ဖို့အသင့်အနေထားရှိနေပြီဖြစ်တဲ့အကြောင်းတူရကီအစိုးရကတတိပေးပြောကြားလိုက်ပါတယ်။တူရကီနဲ့ထိစပ်နေတဲ့ဆီးရီးယားပိုင်းအစ်လစ်ဒေသမှာဆီးရီးယားစစ်တပ်ကထိုးစစ်အရှိန်မြင့်တင်လာတဲ့နောက်တူရကီနဲ့ဆီးရီးယားစစ်တပ်တွေကြားမှာထိတိုက်ပြိပခတ်တွေပေါ်ပေါက်လာခဲ့တာပါ။အစ်လစ်ဟာဆီးရီးယားပြည်တွင်းစစ်ကာလနောက်ပိုင်းမှာသဘုံတပ်တွေထိန်းချုပ်ထားရာနောက်ဆုံးလက်ကျန်နေမည်ဖြစ်ပြီးတော့ဆီးရီးယားစစ်တပ်ကပြန်သိမ်းဖို့ကြိုးစားနေတာပါ။တစ်ဖက်မှာတော့ဆီးရီးယားရဲ့မဟာမိတ်ရုရှားနဲ့သဘောတူညီမှုယူပြီးနယ်စပ်လုံခြုံရေးအတွက်တူရကီကအစ်လစ်မှာစစ်တပ်တွေဖြန့်ကျက်ထားပါတယ်။တူရကီကဆီးရီးယားဒုက္ခသည် 3.6 သန်းလောက်ကိုလက်ခံထားရပြီးဖြစ်တဲ့အတွက်နောက်ထပ်ဒုက္ခသည်တွေကိုထပ်ပြီးတော့ကူညီနိုင်တော့မှာမဟုတ်တဲ့အကြောင်းဒါကြောင့်အစ်လစ်မှာစစ်ပွဲတွေထပ်ပြီးပေါ်ပေါက်လာအောင်ဆီးရီးယားဘက်ကအစပြိုးလာမယ်ဆိုရင်တူရကီကတုံ့ပြန်အရေးယူမှာဖြစ်တဲ့အကြောင်းကိုသတိပေးထားပူပါတယ်။ဒါပေမဲ့အစ်လစ်မှာဆီးရီးယားကစစ်ဆင်ရေးတွေအရှိန်မြင့်လာတဲ့နောက်ပြီးခဲ့တဲ့ရက်ပိုင်းတွေမှာတော့တူရကီနဲ့ဆီးရီးယားစစ်တပ်ကြားထိတိုက်ထိတွေ့မှုတွေကြောင့်နှစ်ဖက်စလုံးအကြဆုံးတွေရှိခဲ့ကြပါတယ်။အဲ့ဒီနောက်မှာတူရကီကအစ်လစ်ကိုတင့်ကားတွေလက်နက်ကြီးတွေအလုံးအရင်ပို့ဆောင်ပြီးတော့တပ်ကူတွေဖြစ်တင်းခဲ့ပါသေးတယ်။အခုအခါမှာတော့အစ်လစ်မှာအခြေစိုက်ထားတဲ့တူရကီရဲ့စစ်အင်အားဟာလိုအပ်တဲ့အခြေအနေတိုင်းအတွက်တုံ့ပြန်မှုအသင့်ဖြစ်နေပြီလို့အစိုးရပြောရေးဆိုခွင့်ရအရာရှိတယောက်ကဖေဖော်ဝါရီ9ရက်မှာမှတ်ချက်ပေးသွားခဲ့ပါတယ်။မြင့်မြင့်တို့ရဲ့အစိုးရအစ်လစ်ကိုဝင်ရောက်သွားတဲ့တူရကီစစ်ရင်တန်းဟာအစည်းရဲ300လောက်ထိရှိနိုင်တဲ့အကြောင်းလည်းသိရပါတယ်။နောက်ဆုံးသတင်းကတော့မုံတိုင်းကြောင့်ဥရောပတိုက်မှာပို့ဆောင်ဆက်သွယ်ရေးအခက်အခဲတွေဖြစ်ပေါ်နေတဲ့အကြောင်းပါမုံတိုင်းတိုက်ခတ်မှုတွေကြောင့်ဥရောပရဲ့ပို့ဆောင်ဆက်သွယ်ရေးကန္တာမှာအရှုပ်အထွေတွေအခက်အခဲတွေအများပြားဖြစ်ပေါ်ခဲ့ပါတယ်စီအာရာမုံတိုင်းနဲ့ဆက်ဆက်ပြီးတော့ရာသီဥတုဆိုးရွားမှုတွေကြောင့်ဥရောပရဲ့ခရီးသည်ဝင်ရောက်မှုအများဆုံးစည်းရင်းဝင်လေဆိပ်နှစ်ခုမှာလေယာဉ်ခရီးစဉ်100ကျော်စီပြန်တန်းခွင့်ကိုဆိုင်းငံ့ခဲ့ရပါတယ်ဂျာမနီက Frankfurt လေးစိတ်ရော Netherlands က Amsterdam လေးစိတ်ပါခီးစဉ်ဆိုင်းငံ့မှုတွေရှိခဲ့တဲ့အကြောင်းကိုအတိပြုခဲ့ပြီးတော့ထောင်တောင်းချီများပြတဲ့ခီးသည်တွေကလေးစိတ်ထဲမှာပြိမိနေခဲ့ပါတယ်။ Britain နိုင်ငံ London မြို့က Heathrow လေးစိတ်မှာဆိုရင်လေလေကြောင်းခီးစဉ်တွေထိခိုက်မှုရှိတဲ့အကြောင်းကိုကြေညာခဲ့ပေမဲ့ဖျက်သိမ်းခဲ့ရတဲ့ခီးစဉ်အရေးအတွက်ကိုတော့တိတိကျကျအတိမပြုနိုင်သေးပါဘူး။လေကြောင်းတည်ယူပို့ဆောင်ရေးအပြင်ဥရောပနိုင်ငံတချို့ကယထာလန့်တွေကတုရေရင်ခီးစဉ်တွေမှာလည်းဆိုင်းငံ့ရမှုတွေဖျက်သိမ်းရမှုတွေရှိခဲ့ပါတယ်။ဥရောပဒေသတွေနိုင်ငံတချို့ရဲ့အစိုးရတွေကလည်းခီးသွားလာမှုအနောက်ရှက်ဖြစ်နိုင်ကြောင်းသတိပေးချက်တွေထုတ်ပြန်ထားပါတယ်။တစ်ဖက်မှာတော့မုံတိုင်းရဲ့လေတိုက်ခတ်မှုတွေကအထောက်ပံ့ဖြစ်စေတဲ့အတွက်ဗြိတိန်လေကြောင်းပိုင်ခရီးသည်တင်လေယာဉ်တစ်စီးဟာနယူးယောက်ကနေလန်ဒန်ကိုအမြန်ဆုံးဆန့်ချိန်နဲ့ပြန်တန်းနိုင်ခဲ့ပါတယ်။ Boeing 747အမျိုးအစားလေယာဉ်ဟာညနှုန်းအမြင့်ဆုံးအချိန်မှာတနာရီ825မိုင်နှုန်းအထိရောက်ခဲ့တယ်လို့ပြည်မြသတ်မှတ်ချိန်ထက်မိနစ်80လောက်စောပြီးတော့ Heathrow လေဆိပ်ကိုဆင်းသက်နိုင်ခဲ့တဲ့အကြောင်းလည်းသိရပါတယ်။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။